제주로심 에가 마하파니타 모고스야로피아지 모고뮤 밍글라이타드마용지보드윈 코니에 9라 62쿠니나이 호짜소마로무아토 인드리야바와나토 아마띠 띠아로 ဝိပဿနာလုပ်ဆိုတာဒုက္ခသိမ်းတဲ့လုံးတို့တို့မှတ်ထားလိုက်ပြီးပြီးတာပဲ။ဘောဇာဝိပဿနာလုပ်ပါပါလေ။ဒုက္ခသိမ်းတဲ့လုံး။ဒုက္ခလူတိုင်းပဲဆက်စပ်တဲ့လုံးဖြစ်နေတော့ဒုက္ခသိမ်းတဲ့လုံးကိုမလုပ်တိုက်လို့ရှိရင်ဒုက္ခရှိတဲ့ပုဂ္ဂိုလ်ဟာဒုက္ခပဲပြန်တွေ့မယ်ဆိုတော့သတ်မှတ်ထားအောင်ဒုက္ခရောက်တဲ့ဒုက္ခသိမ်းမှာကလားလို့မေးတဲ့အခါကျတော့ရှင်ဒါနလုပ်လိုက်ဘူးဉာဏ်ကြီးတဲ့သက်သာလုံးနေမယ်ဥပါဒနာလည်းမပါတော့ပါဘူးဆိုလို့ရှိရင်ရှင်ဒုက္ခလေးနဲ့ဒုက္ခကြီးလဲလိုက်တာနဲ့အတူတူပဲလို့မှတ်လိုက်ရှင်ဒုက္ခလေးနဲ့ဒုက္ခကြီးပါဘာသာဖျက်တယ်မြဲမြဲဖုံဖုံလုပ်ကြဒုက္ခမှမြန်မာနဲ့လုပ်တဲ့လူပါဘယ်လိုအောင်မကြမ်းဒုက္ခကြီးနဲ့ဒုက္ခကြီးနဲ့အဲဒုက္ခကြီးနဲ့ဒုက္ခကြီးလဲတာပဲဒုက္ခကိုညာလို့တဲ့ပုဂ္ဂိုလ်မှသာသင်ဒုက္ခကြေရာကိုရောက်နိုင်တယ်ဆိုတော့မောင်မြတ်တို့မှတ်တယ်အဲ့ဒါဒီရဟာပြိမှုကရှေ့ထားပြီးလုံးမှုကနောက်ထမ်းမှမှန်ရောက်မယ်ဆိုတော့မှတ်တယ်နော်သိမှုပါပါသိတာပါလုံမှုပါနောက်ထားရမယ်ဆိုတော့သိမှသာခင်အချိုးကျနံမလို့ရှိရင်အချိုးကျပြမြန်လေးရဲ့မမြင်တော့ဘူးဒါပြောလို့ဒီလိုတော့နေကြတာဟုတ်တယ်ဒီမောင်မြအလွဲနဲ့ချော်ကြည့်ပဲလို့စွဲချက်တန်လိုက်ရတယ်နော်အဓိကပါဖြင့်နောက်ကျဟမ်အလုကပြေကြနေတော့ဘုအလွန်နဲ့ဆော်ဖြစ်မှာကိုလေအမှန်အစိမ့်ရတယ်ဆိုတာပေါ်လာလားအဲ့တော့ဘုဘာလို့နဲ့မဲတဲ့အခါကျပရိစ္ဆေသမဘောဖြံမှုကိုရှင်းထားရမယ်တခါရင်ဘာဖြစ်လို့ဖြတ်တော်မဲလို့ရှိပရိစ္ဆေသမဘောဆိုတာဒုက္ခတွေပဲအဲ့ဒီဒုက္ခတွေကိုသိလို့ဖြတ်တာပဲဒါပဲသတ်မိဒုက္ခတွေသိရပါသက်တာပဲဆိုတော့ချုံးမကြဘူးအဲဒါကြောင့်ပရိစ္ဆေသမုပ္ပါမသိဘဲနဲ့သစ္စာလည်းမသိသစ္စာမသိဘဲနဲ့ဉာဏ်တော်ဒီလားရောက်လို့နေမယ်ဆိုရင်ဒုက္ခလေးနဲ့ဒုက္ခကြီးလဲတာနဲ့အတူတူဖြစ်သဘောပါကြဒုက္ခလေးနဲ့ဒုက္ခကြီးလဲတာနဲ့အတူတူဖြစ်နေလို့ရှိရင်ဖြင့်မလဲကောင်းဘူးဆိုတော့ဆရာဘုန်းကြီးကကန့်ကွက်လိုက်တယ်နော်ဘာလဲလဲကောင်းဒုက္ခရင်းနဲ့ဒုက္ခကြီးလဲတာများခင်ဗျားတို့ကြိုက်ကြပါရဲ့လားလို့မဲလို့ချင်းဖြင့်တဲ့ဒုက္ခဆိုတာရှောင်နိုင်ရှားနိုင်လေကောင်းနေနော်ရှောင်နိုင်ရှားနိုင်လေကောင်းနေတယ်ကိုလဲယူပါတယ်ဆိုတော့ဒီလိုတော့မိုက်တာတော့ရှားတွေ့သေးရဲ့မတွေ့တော့ဘူးဆိုတော့မိုက်စပြန်တန်တယ်လို့ဆိုရင်တော့ဗျာအဲ့ဒါကြောင့်ဘယ်တော့မှမိုက်စပြန်တန်တာကိုလဲဘာဖြစ်လို့မိုက်စပြန်တာကောင်းလို့မေးတော့ပြိဿသမုပ္ပါမဖြတ်တယ်ဘာဖြစ်လို့မဖြတ်တာလဲဆိုသစ္စာမသိလို့ရှင်းသစ္စာမသိလို့ပြိဿသမုပ္ပါလည်းမဖြတ်တော့မဖြတ်တဲ့တော့ကိုပြိဿသမုပ္ပါဖြတ်ဟုတ်တယ်ဆက်တဲ့အခါကျတော့ဘုရားကဒုက္ခခန္ဓာတသမှုရောဟောဒီဒုက္ခဖြစ်ကြောင်းဒီပါကွာသူတို့လုံနေတာဒီလိုပဲမရဘူးလေရအဲဒီသေချာစဉ်းစားတော့မှဩပရိစ္ဆေသမုပ္ပါဒ်ပြောင်းလို့ခြင်းတဲ့ပုဂ္ဂိုလ်ဒီဒုက္ခကြောက်တဲ့ပုဂ္ဂိုလ်ပဲဝါနိဗ္ဗာန်လို့ခြင်းတဲ့ပုဂ္ဂိုလ်ပဲရှင်မလွဲပါဘူးမလွဲပါရှင်းပြ
đang bây giờ bà rồi bây giờ rồi bên này nè thì đâu phải gì mà xe là xe vào mà lấy đâu phải xe đi này đi cũng phải bê vào rồi đâu phải bây giờ mà lên đây bạn ấy giờ tôi giao mà tiền thì đâu mong nghe gì đâu cả này giờ rồi họ đi tiền đâu vậy tiền đâu cả này giờ rồi họ đi đâu cả này giờ rồi đâu phải xe chuyển đi họ đi chỉ số mà ra nè nếu mang đi ăn giảm thì bỏ bả. Tại vì nếu anh yêu ram lúc đó để bỏ cuộc thì đâu có tâm mưu gì ở họ thì đâu có phải cháu nào chỉ mới xong đâu. Tại vì đâu có tâm mưu gì ở này đâu có anh yêu đâu mà lúc đó để bỏ cuộc nhà mà đâu có tâm mưu gì ở họ thì mà lấy sao? Đâu có phải cháu lúc đó. Xem. Lúc đó là bố bố mà đốc phá nhớ rõ hò đi, đốc phá chú hòn đốc phá vệ sinh. Để đấy vô lạc. Thế là, đốc phá nhớ rõ hò đi, chú hòn lúc chân là bố cụ đi, mấy phần lúc chân là bố cụ xế. Đốc phá rung rõ hò đi, lúc đó bố cụ đi, mấy phần nè vui rõ bố cụ, mấy phần chế gắn nè bố cụ xô lúc chân là bố hòn rõ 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 rõ. Mình thì ra âm năng dễ chí bà rè sổ ra mong mẹ bò là bò. Đã bà rè ả mạ rè bò bò hả? Bò. Bè rè chá chá xin ra bà. Dô khá tâm mù rìa hò tì. Dô khá xì chăng vù lông đi chăng. Sổ lê chén chén. Đi rè ả mạ rè mạ rè. Bình tâng bà yên kà hẹn nè bà rà. Bà rè tâng yê sư bà rè lông nè kè bà rà. Đúc khá tâm mưu rìa hò tì. Đúc khá sư chóng vô là lông nì chăm nè. Sở lưu xin xin. Dùng nông đăng đoàn tòa nì rè rù mong nha sô chất tiên. Bà rù tiên ạ. Dùng nông đăng đoàn tòa nì rà quà. Chóng mong nè mà tì vù, chim mong nè mà tì vù quà. Khá lô kì chim mong nè mà tì vù quà. Sở lưu sà bíuà mà làm bíuà. Bíuà mà ế rì rì sà chất chất sân ra bà. Nó? Thế này em đi ra lưu chạp rồi. Ồ, bởi chân hữu bà, mập chất đẹp đẹp bố cụ nha. Bà sư lưu mập chất đẹp bà lì mà lưu mê rồi. Đốc là tế xa mà tì lưu, mập chất đẹp đẹp. Nó? Đốc là tế xa mà tì đẹp bố cụ, bởi chân hữu bà chất chống là lưu mê. Nó? Xem. Thế em đi đi ra, ồ, chế bái mà, mà sạc á phí ôn đi ra ưu xa, ưu ôn đồng quý, ưu ôn dì chì bà. Bỏ ra ưu xin. Bỏ ra ưu xin. Khánh ngá rưu. Mẹ lông phong mà ưu. Âm hình hành chọc. Đi ra ra mà ưu. Mẹ lông phong mà ưu. Phong như rưu bà. Vì nhàng chi ra bộ quả. Âm hình hành chọc. Xin thầy á. Mẹ lông bà phong mà ưu. Thầy á. Vâng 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 câu chỉ là nhà nước phong hàm nhà nước phong hàm tích chấp đó như là nhà nước phong hàm chấp rồi ông nó mới ra khai chấp nhưng nghe sơ lược xem xem đối với này là nó phải lại khi nào thì phải lại khi nào thì nào này vừa thì nào là u bờ rằng là em vừa ra chỉ cái này cái này thì tăng nhất tuổi chưa nhưng nghe sơ lược xem thế nên nó miền đấy thôi thì miền đấy thì khen là khen số lần em quay chỉ để tay cái này mà lúc giờ tay cái này cầm mà vua mà không được cầm mà vua thì sao ra đi ở bờ thế sao ra đi ở đâu bờ thế sao thế nên là không phải là miền đông phan là đâu có yêu phụ về thế nào miền đông phan cái đó mà nhà lông phan này là ba phía toàn. Thế chẳng xe hơi như ở bia này là nhà lông phan mà xuôi hình ta. Ngô nên là nhà lông phan mà nhà xuôi hình này ta. Hả, cô ôm nhà lông mà phía, phan mà bỏ phía, ú, nên là phan này là cái giảm gì, ú. Hôm mà đốc khai giáo cổ mẹ, bê giá này bì, mà xô áo lại xô. Nhà lông phan này là nè, bà đồ ông ấy dụng.
나봐먹먹비우네왕자두겨레리베예미내놈은데파야도마두내놈은데파야도나의그래수당가로님마자진벼단수당가로바디니야벼단수당가로짜라게지나당나짜나래당채로지짜마베소이나당나마베소이바자래당채로지짜래소이지수무창가도가래도가래야로지도가래낙관이고나우리리와가말라기네가정하나다네지금의자리에도에빠는것봐지금의자비싸땡카라땡카라비싸위냐나수레위냐수레브레드리위냐독화됐어왜래그래서그냥여러분문에몰래로나사오미마수이미안해호댐호댐대비자자비어러여름아이양호비어러나를사오만봐완전수이ကောင်းကြံဝိသဘောကြဲ့ကြဲ့ကြဲ့ရင်ဒီတိုင်းမလာဘူးမှန်ပါဘူးမှန်မီးလေးရတော့တော့သမီးလေးရတော့တော့ဘုရားကြီးကြားလိုက်တယ်ဆိုလို့ချင်းဖြင့်ထိတ်ခနေတော့မလာတာမလာဘူးမှန်ပါဘူးဘာဖြစ်ပါလဲဆိုဆွေးရင်လည်းဥစ္စာတွေကမလာဘူးမှန်ပါဘူးအဲဒီနောက်ကြရတဲ့သောပုပ္ပန္ဒာရီဒါကြောင့်ပဲကိုယ်ရှိဒီလိုကြီးဖြစ်တော့ပဲနည်းနည်းများများကြွယ်သွားရင်ဒီလိုဖြစ်တာပဲဆက်ရှိတယ်နေရတယ်ရှိဘူးလားဆက်ရှိတော့ဒါတွေကအဓိကနေဝိကာမပစ္စည်းအရပါတော့ကာမဘဝဖြစ်နေပြီဝိကာကကာမဘဝပစ္စည်းအရအဲဒါအတန်လေးကြားလိုက်တာဇာတိဒုက္ခပဲလက်အတန်လေးကြားလိုက်ဇာတိဒုက္ခအဲဒီကနေနားလေးထောင်လိုက်ရင်လည်းအပေရောက်ပေါ့ဟမ်နေလုံးလို့ခေါ်လိုက်အပေရောက်သွားပြီဆိုတော့ခွန်ကြီးကစကားကြည့်တာကျမတို့အပေရောက်ချက်ကမြန်လာလားဆိုတာလည်းကက်ခေါ်စကားကြည့်တာကဘုမရောက်ဘူးတော့ပေရောက်မှာကျမခင်ဗျားတို့နေလုံးခေါ်မှာစိုးရင်ခင်ဗျားတို့နားထောင်မိပါများစိုးရင်လည်းခွန်ကြီးတို့ပြောလို့ရှိရင်ရုံးလားတောင်းမကြီးရုံးမလားရုံးပါလားအဲ့ဒါနာလေးတစ်ခုမြဲကျူမိချက်မှာဆိုရင်ဒါလာတယ်နာလေးတစ်ခုကျူမိချက်မိတယ်ဆက်လက်ချက်မယ်ဒီအရေးတော့သဘောကျတယ်ကလာကြမ်းလားပြောမလာဘူးသဘောကျတယ်ဆိုတော့ဓမ္မဘုံနေဘူးဓမ္မပြည့်စရာဥပါဒနာပြည့်စရာကမ္မဘဝကမ္မဘဝပြည့်စရာဆက်ကခင်ဗျားတို့မှာလာမှလာမလာဘူးလားကဲ့အာရတဲ့ခင်ဗျားတို့ယူမိချက်မိတာငရဲတော့ဘူးယူတာပဲငရဲတော့ဘူးယူရဲချက်ကြတာကဲစစ်စစ်မြင်မြင်ပရမစစ်စစ်ကိုဒေချာပြောလာတော့မှအော်တို့ဟာတမညာယူဆိုးတယ်လို့မဟုတ်ပါလားဉာလုံးကနေပြီးဒီကရအပေးရောက်မှရက်တော့နားရနေတော့နှခေါင်းကနေဟောရတာတွေကသူတို့ဒီကတန်းဟာလေအကူသူတို့သူတံပေးကံလူကိုစုံလို့ဘာပူစရာရှိသလဲမျိုးလုံးပေါ်ဖွင့်တာတော့တောင်မှအပယ်ရောက်တာအဲ့ဒါတောင်မကယ်နိုင်သေးပါဘူးမျိုးလုံးကဒီနေ့ဘယ်နှခံကဖွင့်မိကြနေတဲ့နေတော့ဘယ်နှခံအပယ်ရောက်ကြောင်းကြိုးစားသလဲမေးငန်းကန္တာတွေကဒီဘာလေးပေါ်လာတော့တရားငယ်တော့နားတော်မောင်မြတ်မှာ3000လောက်ထူတာဟုတ်ပါဟုတ်ကဲ့ဒါတော့ခရီးရနေပြီခရီးရတယ်သူပြတ်မှတကြီးတော့စံစံနံပါတ်ဖြစ်တော့ကလာလို့မေးမနေ့ကကြာအဲ့တော့ဒီမှာပြောခံကြတဲ့ခင်ဗျားတို့ရောင်မနေနဲ့ဘုန်းဆောင်ဝေကြီးကတဲ့ရဲ့ကြီးမှရောင်မနေနဲ့ကိုဖြစ်နေရဘူးဆိုတော့ငါတို့ဘုကမနေဘူးသူကဈာန်နဲ့ဆိုတော့ချိန်မနေဆက်စီတော့ညလာရလားညာပါဘုရားမညာတာပါဘုရားလကားလုံးနေတာပါတဲ့ငါတို့ကျမတို့ယူမတို့ဒါစီသားပဲလို့ခင်ဗျားတို့အာဟုကြီးမကိုးလိုက်ပါနဲ့ဆိုတဲ့ဥစ္စာကိုမျိုးလုံးဘောဖွင့်တယ်နဲ့ချိန်ကြည့်ပြန်တော့မညာလို့ပြောတာပါဇရက်ဘုရားဇရက်ပါနားဘောဖွင့်တာနဲ့တော့ညာပါနှာခေါင်းဘောဖွင့်လိုက်တာညာပါ
လဲရရဓမ္မစကြတယ်ဆိုရင်တလုတ်ပြီးတလုတ်စားလိုက်ဒါကောင်းပြီနောက်တော့ဝဲချုံပြီဒီနောက်ဈေးနဲ့ကြဝဲပြောင်းဝဲပြောင်းပါဆိုတဲ့ဝစီကံဒီပါဒီကောမလာဘူးမလာပါဘူးဝစီကံမှပြည့်စရာဘာဆူကြအောင်မဟုတ်ပါဘူးဒါတိမလာဘူးလေမလာပါဘူးဘယ်တော့ဘယ်တော့စမ်းမိတော့နေတော့ဒါရောများများစမ်းနော်အလုတ်ကားလုတ်တိုင်းမှာလေပရိစ္ဆေမုပ္ပကအပိဆက်ဆက်မဆက်ဘူးဒါရီထောက်ကြိုက်တဲ့ခါကျလူရဲ့ကြည့်မြင်သေးရဲ့ဒါကဘုရားမှာမသဘုရားမှာမခိုးပဲနဲ့ဘုရားမှာမလိမ်မကောက်ခဲနဲ့သွားတယ်တန်းဒါကသီလသာနာသွားတာမဟုတ်ဘူးသီလပြည့်လို့ရောက်တာမဟုတ်ဘူးဘာဝနာပြည့်လို့ရောက်ရင်းမိကြပါဖြစ်လို့ရောက်ပါပါဒီနေ့ခင်ဗျားတို့မပြောဘူးကိုယ်တမန်ကိုချစားတာဘုန်းကြီးကခိုးစားတယ်လို့မှမဆိုပဲဟုတ်ဘူးလေဒီလောက်လားမပြောပါဘူးဘာလန်းပြက်ဘာနာလန်းပြက်နေတော့ဘုရားရှင်ဘုရားကဓာတိကြောင့်သူကျေးဇူးပြုမပြုမောင်းရတာကဲခါကျေးဇူးပြုတယ်ဆိုတာသိကြပါလားအဲ့ဒါကျေးဇူးပြုတာခင်ဗျားတို့ကအဲသမန္တရုပ်ဒုဖြစ်ဆိုတာကကိစ္စမရှိဘူးခွန်ကြီးတို့ရိုက်ခံစားရဲသမန္တရုပ်ကိုအဘယ်ကမထွက်ရဘူးဆိုတော့မစားရဲဟုတ်ပါဟမ်ဘုရားသမန္တရုပ်တင်ဟောတဏှာဥပါဒံကာမံဘလောက်သာမထင်ဘူးဒုဖြစ်ကာရီရဲ့အဲ့ဒါကြောင့်ခမဲတို့ဖြစ်စီကပြင်ရုပ်ဆိုးလိုက်တာပြင်တန်းကုန်နေပြီခမဲတို့ကခမဲတို့ကပြင်ဟုတ်တယ်လို့ရှင်းနေတာပဲငရုံကဖွင့်ပေးမှလည်းမရှိတော့မောင်မြတ်သိခဲ့အခုငရုံဖွင့်ပေးလိုက်တော့တော့မရှိတော့ဦးကြီးတို့ဘယ်နဲ့နေလဲတက်ပြောက်ပြောက်ဘယ်နဲ့နေဘယ်တွေကိုမပြင်းတော့ပါဘူးမရှင်းတော့ပါဘူးဆိုလို့ချင်းဒါကြီးကာမမြောက်ခုနကာမမြောက်တရားလို့မေးတော့ကာမဘဝကံဟုတ်လားကာမဘဝပြစီယကာမမြောက်ပလံမြောက်ပြီမြောက်မြောက်ဟုတ်ပြီတဲ့ရှင်းမလားကောင်းနေကြတဲ့သူဘောကရာကိုကမရာတာနားတယ်ပေါ်တယ်သူဘောတော့ပုံတော်ကြီးနော်ရာတာနားတယ်ပေါ်ပြန်တော့တယ်ဒကာဓမ္မတွေကရာရမ်းမလားကြောက်ခဲတောက်ခဲကြဆိုတော့တော့ဖြစ်တယ်ဟုတ်ကဲ့ဒါကဇံဒါကပရိဒီဝါနဲ့ဒုက္ခဒေါမနာသာမလိုက်ဘူးလားဒါရင်ဝိဇ္ဇာကပါမပါအဲဝိဇ္ဇာဖြစ်စရာသင်္ခါရဖြစ်စရာဝိညာဏဆိုရင်ဟိုဘောကူးတော့ပရိသေဝိညာဉ်ကူးတော့ရှင်းအဲခင်ဗျားတို့ရမှရမှဆိုရင်ဆရာဘုန်းကြီးဘာဖြစ်လို့လဲဒီဝေဒနာကြီးလာမှဆိုရင်နာလားအပယ်ရောက်မှကြောင့်ဆိုရင်နာလားခင်ဗျားတို့ရမှရမှသိဆိုရင်အမဘုန်းကြီးသူတရားဓမ္မတွေစေနာများလိုက်တယ်ရမှရမှတော့မကြိုက်ဘူးလို့မဟုတ်ပါဘူးတဲ့ရတဲ့ရန်တာကိုကုတဲ့တဲ့ချင်းမရှိလို့အပေတော်တဲ့တဲ့နီးတဲ့ကြိုးစားနေလို့သိညာတယ်လို့ပြောတာနားလဲနားလဲခင်ဗျားတို့ရမှရမှဘုန်းကြီးစိတ်နဲ့ဆိုတာကိုပဲနဲ့သိတယ်သိရင်သိမလားရမရမသိင်ပါတယ်ဆိုတော့သိင်သိတယ်ဆိုတော့ပေါ်လာဟေးနတ်တရားမရနားလေလားရမရမဘူးဟောဖြစ်တယ်လို့အပေရပေါ့ရှင်းလားတကယ်ရတဲ့ခါကျတော့သူ့ရဲ့ဓမ္မကကိုယ်ရတာကောင်းနေတယ်ကြံခံကောင်းတာရှိသေးတယ်သူ့ဖြောင်းနေရတာကောင်းတယ်လို့မလားပဲမဖြစ်ဆုံးနော်အဲ့ကောင်းညာတော့တဏှာကဖြစ်တာ။တဏှာဖြစ်ကြဥပါဒဝေဒနာဖြစ်ကြကာမဘောကမလာဘူး။မလာဘူး။ဒါခင်ဗျားတို့ရမှရမှပဲနဲ့တော့။ကျောက်ကျောက်သိကောင်။ရမှရမှတော့ဆိုရင်ဆရာသမားရဲ့စိတ်ကပြောင်းပါလေဆိုရင်နေတယ်လာတယ်။ပြောင်းပါလေဆိုရင်နေတာပဲ။ခင်ဗျားတို့ရတဲ့ရတဲ့အနာတွေပြုတ်ပေါ်မှလည်းဆိုရင်ဒီအာဘုန်းကြီးညာတဲ့ဥပဒကဥပဒကဝေယဟွန်တုဆိုပြီးကာလဒကာဓမ္မရဲ့မေတ္တာကိုပဲစမ်းနေတယ်အနာပြောင်းမှဆိုရင်ဗျံတဲ့ဆိုတော့မောင်မြတ်ရောရိပ်မိပြန်လာဝင်နေတာပြတ်ပေါ်မှဆိုရင်ဘာနဲ့လဲဆိုရင်လည်းမေးထုတ်လို့ရှိရင်
ပြောက်တော့ဘူးပြောက်တော့ဒုက္ခဝေဒနာပေါ်ဒုက္ခဝေဒနာနောက်ကနေပြောက်တော့သဘောကျတယ်တဏှာကတဏှာဖြစ်เสียဥပါဒနာဖြစ်เสียကာမဘောဖြစ်เสียကာမဘောဖြစ်เสียတဏှာနေကျေပြီတဲ့ဇာတိဆိုတော့ပြည့်တဲ့ဇာတိအပေဇာတိပဲလာတော့မှာဇာလာကြရှိတယ်ဒါကြောင့်ကတော့အနာကျောက်ဇာတိအဝေရောက်သွားတယ်ဆိုရင် ဟဲ့ဒီဘုန်းကြီးပြောတာကတကားဟာအာတက်လို့ပြောနေတာလားခင်ဗျားတို့ဖြစ်စဉ်အကြိုက်ပြောနေတာလားကျက်ခတ်ပေါ့ဖြစ်စဉ်ပါပါဒါဖြင့်အားလုံးကြရမှာလေအနာပြောင်းမှဆိုရင်အနာရှိပါလေဆိုရင်လည်းခင်ဗျားတို့အနာပြောင်းမှဆိုရင်အနာရှိကြတာမကုတ်တဲ့အနာပြောင်းပြန်လို့ရှိရင်လည်းကိုယ်တဲ့အနာကိုမသိမ့်တတ်မဆဲတတ်ဖြစ်နေတယ် ဆိုတော့ဘုရားကောင်းကြီးအကုန်ခင်ဗျားတို့ကမသိမပြလို့ရှင်းပြအပေကြီးသွားတယ်မသွားလို့ဘူးလားသဘောပါဘူးကဲတကယ်သွားပါအောင်နဲ့ခင်ဗျားတို့မှာကိုယ်ပေါ်မှာဖြင့်ဝေနာတွေပေါ်တိုင်းပေါ်တိုင်းဒုက္ခဝေနာပေါ်တဲ့ခင်ဗျားတို့ဆိုရှင်ရတာပဲဟုတ်မလားအဲဒုက္ခဝေနာပေါ်တယ်ရှင်ရပါဘူးရှင်ရဥပ္ပဒဝေနာပေါ်တယ်ရှင်ရပါဘူးဥပ္ပဒဝေနာပေါ်ရတယ်ကဲ အဲကျွန်တော်ကဥပ္ပခါပေါ်လို့နားတယ်ဥပ္ပခါပေါ်လို့နှာခေါင်းတယ်ဥပ္ပခါပေါ်လို့ဥပ္ပခါစိတ်တွေပေါ်ဗျာမှန်ပါလေယဘောဥပ္ပခါပေါ်လို့ဆိုရင်ညာနေပေါ်မှမသိလိုက်ပဲဥပ္ပခါကမပေါ်ဘူးပေါ်တာမသိလိုက်ကြဘောင်ညာလာတယ်မသိကြပါဘူးဝိညာဉ်အဲ့မှာဝိညာဉ်ဖြစ်ရသံဃာဖြစ်ရဝိညာဏဆိုတော့ဩခင်ဗျားတို့ ကိုယ်မြေလုံးကိုဖွင့်လာတော့ဖွင့်မှလည်းဆိုရင်လေဖွင့်လို့မသိမှလည်းဆိုရင်လေဆိုတော့ခင်ဗျားတို့လူပြေလဲလာကြတာပဲဒီတရားမျိုးတော့မနာရလို့ဒီဥပဒနာကိုသာရဘုန်းကြီးနောက်ထပ်ပြောပါလိမ့်မယ်သိသိချင်းကြီးပေါ့လေနော်အခုချိန်နောက်ဖြင့်ခင်ဗျားတို့မှားမှုပြန်တယ်လေသိသာအောင်ပြောနေတယ်မှားမှုကဘာလို့ပြန်တယ် ဒါပဲရဟန်းမရနေနဲ့မှာလည်းကြီးကြီးမှားတာကြီးကြီးကြီးမှားတယ်ဆိုတာပေါ်လားပေါ်ပါဘူးဒါနဲ့ကြီးကြီးကြီးမှားတယ်ဆိုလို့ရှိရင်ကျွန်တော်တို့မျိုးလုံးကမှကြာဘုန်းကြီးဆိုရင်လေနားလေးထောင်မှလည်းဆိုရင်လည်းနှာခေါင်းလေးကရှူးမိတယ်မှလည်းဆိုရင်လေလျှာလေးကစားမိတယ်မှလည်းဆိုရင်လေကိုယ်ပေါ်မှာအနာရမှလည်းဆိုရင်လည်းအနာပြောင်းမှလည်းဆိုရင်လည်းဆိုတာ โอ้เรื่องเจ้าบุญเนี่ยเนี่ยไรซะอยู่เนี่ยบ่จ้องบ่ได้บ่รู้สรแล้วยะนี่ก็บ่ตัวบ่ไปบ่ไปล่ะบ่ไปสาธิจ๋าอ๋อนี่ตัวนี่ลูกสาธิทุกข์จ๋าอ๋อบ่ยินจ๋าไปจ๋าตัวสาธิจ๋าตอนนี้วันนี้ก็เนี่ยตะคัดดีจ้ะนะผู้บ่เล็ดเต็มปีกันแล้วตัวลงมาถูกหึนะผู้บ่เล็ดเต็มปีเจยงาตัวเลย တော့ဘူးလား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 တော့ဘူးလ
xe phun như xoay nè, cho nên là máu mẹ dễ mì. Hà chẳng xoay, giá trị giá lộ. Giá trị giá lộ là ông bà tư xa. Thế nên cái này đưa lên ngài ế đi chào mà đâu bây giờ thua. Xuyên, thế ra thế này, thế ra. Xoay nè xe nè, dễ bị ảnh ra lên. Thế khi mà chẳng là vui xe, đó là cái lạc. Đó là lo cà bì đi vào với giá gà rồi, nế đi. Với giá bì xe, tăng gà ra, tăng gà ra bì xe, vui nhá nà. Sở ra bì đi, vui nhá nế gà mà lạ vui nhá. Đó chuyện. Thế là mà đi, thế nào rồi bà rồi. À đuôi đô mà chì vui xử lý chuyện chuyện. Ê à vò nè khá nè, vui bà lạ chuyện, đuôi đô mà chì vui xử lý chuyện chuyện. Cô lưu dì mô đô à, đuôi à, gà lê đi gà gà, ê đi gà, lông hô. Tui rè bhokku gà, ma tui rè bhokku miyà tàu ma. Bip tìng jian tà lù lù mao miyà tà thì.
sinh ra cứ tuổi ấy rồi thấy nhau rồi quá ra đi đâu có thể thấy nhau rồi mấy ông phụ là ai ra ra ôn rằng nuôi rồi lo vậy rồi chỉ là bọc mà nói thế nào làm vậy gì lê lê tôi luôn mà nhà lê lê bây giờ chắc chắn nhà lê lê như là mình nói là thời đại sáng ra rồi mà thấy ông thấy thế nào còn mấy chị cả tuổi mình đi về nên nhà đi thì cũng chắc chắn được bao nhiêu nó quá rồi tuổi trẻ nhà đi chơi chơi tâm hồn đẹp vợ vợ đẹp vui là vui tết thì tết sao tan yêu mà yêu bạn này mà tuổi bạn này quá idea thì được cả thế sao idea là mưu địa thế sao idea này ở đâu thế sao idea mấy cái thế sao cả lát rồi thì lấy vụ tuổi gì năm mà tuổi gì thế sao tuổi mà thấy thì mấy chị vợ yêu tuổi gì bây giờ mà chứ bây giờ giờ quá rồi rồi bỏ ra xem tuổi gì anh ba tuổi à thế sao tuổi à hả ông khán giả của đài phát thanh ba phát thanh phát thanh đài phát thanh ba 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 phát thanh đài đó là gì đó, bò lau là, cá ba là ông cái tuổi tiền là phải ra làm, mà tuổi nào cũng tuổi tiền đạt tuổi, xem là, ở đây cái này là tuổi này mà với cha phụ nhi cả, mà đi đâu tuổi này mà nhà tuổi này sửa ra, ô phụ nhi là non non đấy, phụ mà là đấy, cái này là tuổi này mà, thiết chế số đó là sửa ra cái cặp, thiết chế số, thiết chế cái bệnh số. Đâu mà gì vậy? Thế có gì cả, nó đuôi như thế là? Đuôi mà đi chơi thì gì to lớn này nè, nó đuôi chân ba đuôi à này? Đuôi sao đuôi à? Không biết nào đuôi ba đuôi sao? Đâu có đuôi? Không biết gì là đuôi ba đuôi sao? Đâu có đuôi sao? Không biết nào là đuôi? Không biết đâu là đuôi? Đâu có đuôi? Đâu có đuôi này vậy? Đâu có đuôi này mấy cái đuôi sao bò là đâu? Bò là? Không biết đuôi sao đuôi không được? Anh em yêu ra thế sao đó, thế gì đi, thế bây giờ đuổi rồi, thế bây giờ xong rồi anh đuổi mà rồi, mà đuổi vấn đề mà rồi. Ê đuổi gì, thế sao đuổi bà quá, chá là đi sao bị đuổi mà bà này sửa được sửa lên, thế sao bà em mà tới chá mà rồi, đuổi ra bà là chế của. Đuổi ra bà. Bà đuổi. Thế sao bà? Khả năng như chi bị đâu mà, chá bà thế sao. Anh cũng bỏ lại đi bà thế sao, anh cũng biết tôi là bà thế sao bà đấy không? Anh cứ giải những cái sự liên quan đấy, phát triển xã hội này, tiêu cực đấy, phát triển xã hội này, cứ đuổi cái sự liên quan đấy, phá vỡ đấy, tiêu cực đấy, phá vỡ đấy, thì nó chỉ đuổi, thì nó chỉ đuổi này thôi, đâu, phá vỡ đâu bao kích sản, cứ bảo là nhà phá vỡ đâu bao kích sản, quá nè, vậy chứ, đặc biệt, nãy giờ là làm gì, đuổi ra chưa, ba đuổi chưa, hả? Thế sao sẽ là gũ bỏ ra ra đi bà, gũ bia bỏ ra đi bà sẽ là thả tuy em. Thế em nè. Ê ra, ế đi đưa lên ngồi ra, tuy không. Nó? Rồi đi mê sư bà này, xế nào em nhạc đưa chút xin. Nhi chạy chạy là đi. Bà ấy là xuống chạy, thì mấy cái này, mà biết xuống đi. Nhi đưa ra là mà đi ngàn mình dư nè. Thôi bí đi cả là không nhá được. Đại lý ra đuôi này mà cho mong là quá khổ, quá đi vô đạo. Đại kia, đuôi ra chào là hế, thế là đuôi chào. Cứ bỏ ra đây sẽ kìa bà lấy, tốt khả thật ra, cứ bỏ ra đây sẽ kìa bà lấy, thế lúc chứ đuôi chào. Thế là cái thằng cửa này gì, chân dân mà chi, dân là ra đây rồi, tăng hà rồi, ở bây giờ yêu cầu mà, chỗ rồi, tuy đi bà thêm chứ khả. Xem là, bát đen dịch khe. Đuôi ní bát đen dịch khe rồi, sửa bò ra. Cô đuôi đi gặp nhà, mà này cho dì bè sửa dì chán. Thế em biết rồi, đuôi lưng bù ra, chứ nè kẻ xa, đuôi lưng xúc chè xăm bà sửa.
ဲ့ဒါဝင်ခင်ဗျားတို့ကနဖူးပေါ်လက်တင်ဒီတွဲလုံးကရန်လာရန်လာတာမလားဘူးလားမလားအဲ့ဒီကအဖြစ်အလွဲဆံမတွဲတော့ပါဘူးဘာတဲ့လဲတွဲပါတော့မယ်ဆိုတော့ခင်ဗျားတို့စိတ်ကြောင်းပြစ်ပါသဘောပါမပြောင်းတဲ့သူရောင်းတဲ့ဆရာဥစ္စာသူကကျေးဇူးတော်ရင်ကြီးကပေါ်လာဖဲခင်ဂရမေကြီးကဘယ်လိုပေါ်လာမတွေ့ကောင်းတာလည်းသူပြောတွေ့ကောင်းတာကိုပြောတယ်ဆိုတော့ဟောတို့သမားတဲ့ကိုယ်တော်ကြီးအစ်စ်ပဲဆိုတဲ့ဥစ္စာမဟာကရုဏာတော်ရင်ကြီးပဲဆိုတော့မဟာရကြီးတဲ့ကရုဏာကညာနော်မဟာကရုဏာတော်ရင်ကြီးပဲဆိုတော့ပေါ်လာဘူးလေအဲ့ဒီလိုမြန်တော့ကကြီးညိုလိုက်ကဲပေါ်ယူပေါ်ရတဲ့ကိုယ်တော်ကြီးမြန်မာဆံမောင်ပြင်ပေးဆင်ပေးတဲ့ကိုယ်တော်ကြီးနော်ဘုရားလွယ်နိုင်ဆိုကြီးကိုတကယ်ဖြောင်းမှပေးပါပြီဆိုတော့အဲ့ကြောင်ဘုရားရှိခိုးစစ်ဖြစ်လာတာဩဃတကစစ်တာမဟုတ်ဘူးဩဃတကဘုရားရှိခိုးစစ်တာမဟုတ်ဘူးသူယေရှုကိုပြန်ပြီးတဲ့ကာလပြီးတဲ့အခါကျတော့မှကြီးညိုလေးစားတာမင်းမင်းရှက်ရှက်လာသူယေရှုမပေါ်တော့ဘယ်နဲ့ရှိခိုးနေရတာလဲမင်းမင်းရှက်ရှက်လာရလားအဲငယ်ရတဲ့ရှိခိုးနေတာယေရှုတွေအော်ငါတို့ဘယ်လိုပါကပြိပိနိဗ္ဗာန်ကဆိုတဲ့ချမ်းသာကြီးဖွင့်ပေးနေတာဒီတွေးလုံးတော်မှာသင်ဖို့ပဲဆိုတော့ဒါဒီသိပြီးမှထပြီးဖျက်ချစ်ခိုးလိုက်တဲ့အခါကျေးဇူးတော်ဆုံးဘုံတော်အနန္တပါလားတကယ်ကိုယမသားကဲ့သို့သနာပါတော်မဟာကရုဏာတော်ယဉ်ကြီးပါလားမျက်စိနဲ့ကိုယ်အလင်းရောင်ဖွင့်ပေးတဲ့ရှင်သမားကြီးပါလားဒီချက်မှပေါ်လာမှန်ပါတယ်နော်ဒီဩဃာတော်ကတော့ပေါ်ပါဘူးဩဃာရမရောက်ပြီဆိုဩဃာသမတ်တိုင်ဆောင်ရှင်ရှိခိုးပါ යි ဆိုကြရကထပြေးတာကျေးဇူးတော်ကြီးမြန်လေးရအဲလိုဘုရားတွေ့တာရုပ်ဘွားတွေ့တာလို့ပြောခတ်ဖို့ဘုရားပါဘုရားရုပ်ဘွားသာတွေ့ဘုရားမတွေ့နော်ဘုရားတွေ့ကျေးဇူးတွေကိုရဲဆိုတဲ့ဂုံတော်ကြီးတကိုးတော်ကြီးငန်တော်ကြီးကိုယ်ပေါ်မှာမျက်ထားတာဒီကိုဒါကမတွေ့ဘူးတွေ့သေးရဲ့မတွေ့တော့အလကားဩဃာသဖြစ်အာဘောင်းတော်ကြီးတိတ်ကြောင်မောင်းနဲ့မတွေ့လို့ရှင်ဖြင့်ရိုးရဖျက်ရှိခိုးနေတော့ပြီးနေမှာနော်တော်ကြီးတိတ်ကြက်ဖြက်ကောင်းပါကုသိုလ်မရဘူးလေရတော့တဏှာကုသိုလ်ပဲရမှာနော်အလောင်းတော်မင်းမင်းရှက်ရှက်ကုသိုလ်ကြီးကြီးကျယ်ကုသိုလ်ကြီးရနေမှာရတယ်အဲ့ဒါဒီကြောင့်မသိတဲ့ဆရာအဆိုးဆုံးပဲလို့ဆိုတော့မောင်းမြပေါ်လာပေါ်ပါဘယ်လိုပေါ်မသိတဲ့ဆရာဆိုးတော့ပဲရှင်းရမလားအဲ့ဒါကတွေ့တဲ့ကြံတတ်ကြပါလားဒါလို့ကြံကြမလားဘာတွေ့မလို့ခန္ဓာကိုယ်ရဲ့ပေါ်ရင်ဘာသစ္စာပါလိမ့်မလို့တွေ့ပါရှင်းမလားခန္ဓာကိုယ်နဲ့တွေ့စိတ်ပေါ်တယ်ပေါ်တယ်အန်ဒီတွေ့စိတ်ကလေးကဘာသစ္စာပါလိမ့်မလို့နောက်ညာနဲ့ပြန်ပြန်တွေ့ပြန်ပြန်ရှိလိုက်ဘာလေးတွေ့ရမှာချင်းဒုက္ခတွေ့ပါအဲဒါကြောင့်တွေ့ခြင်းလက်ကဗတ္တစ္စပါလေဟုတ်လားနားရင်ပေါ်တဲ့စိတ်ကဗတ္တစ္စပါလေနှာခေါင်းကပေါ်တဲ့စိတ်ကဘယ်သစ္စာပါလိမ့်မလဲဒီလိုကမှရရရနေတယ်ဘယ်သစ္စာပါလိမ့်မလဲဟုတ်လားကျန်တဲ့စီလုံးတွေဘယ်သစ္စာပါလိမ့်မလဲတွေ့ရချင်းတွေ့လိုက်တော့ဘာလေးတွေ့မှာချင်းဒုက္ခတွေ့အဲဒီထက်မေ့ကြတယ်ညာပါသေးမပါဘူးတဲ့ဘာပါမလို့နဲ့ဘာကုသိုလ်ညာနာသံပြုဖြစ်ညာပါတယ်ဟုတ်ကလားအောင်ရတွေ့တတ်ပါတွေ့တတ်ပါသောဇံဝိတွေ့တတ်ပါအဘိုးမထဲနဲ့နော်မှန်ပါအဘိုးမထဲနဲ့ခန္ဓာရဲ့ပေါ်လာဟူသည်ဘာသစ္စာတော့မတွေ့သေးချာဘာသစ္စာမှမပေါ်ဘူးဒုက္ခသစ္စာတော့ပေါ်မှာဒုက္ခဆိုသမုဒယသစ္စာလေးပေါ်တာတော့မှတကြပြတ်သွားဒုက္ခသစ္စာပြရမှာပဲရှင်းမလားရှင်းပါအဲ့ဒီလိုတွေ့လို့နဲ့ဒေဝိဒိကာရနေကြလို့ရှင်ပြိစ္ဆာသမုပ္ပါမပြတ်ဘူးလားပြတ်တော့ကိုပြိစ္ဆာသမုပ္ပါပြတ်တာနိဗ္ဗာန်ပဲပြိစ္ဆာသမုပ္ပါပြတ်တာနိဗ္ဗာန်ပဲဆိုတော့သိကြပါလားသိကြပါလားဒီလိုတော့ရှင်ပြိစ္ဆာသမုပ္ပါပြတ်တော့ကိုဒုက္ခတွေပြတ်ဒုက္ခပြတ်တာဘာခေါ်ကြလဲနိဗ္ဗာန်နိဗ္ဗာန်ပဲဆိုတော့သိကြပါလားအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာအတွေ့အကြုံကစမောင်မြသင်နေရတယ်ဆိုတော့ပေါ်မလားပေါ်ပါဘူးအတွေ့အကြုံတောင်းပါသင်ရပါလား
ခင်ဗျားတို့ဝါရဏဆုံးထားတာကဘာတွေဆုံးထားဘာတွေတွေ့လိုက်ကမီးတွေ့လိုက်စာမုတ်ကဘူးတွေ့လိုက်ရှင်နာဝေဘယ်လိုနေမလဲဆိုတာတွေ့လိုက်တွေ့ရရဆွေးလိုက်တွေ့ရရပြုံးလိုက်မလားဘူးလားဆွေးလိုက်ရင်တော့ဒီစရာပရိသတ်တွေဆက်ပြီးဟုတ်ပလားပြုံးနေတဲ့ပရိသတ်တွေကဘာနဲ့နေရဆက်ပါတော့ပြုံးနေတဲ့ဆဲတွေ့ရင်ဆုံးဆန်းတဲ့ဆဲမဆက်ဘူးလားအဲ့ဒါကြောင့်ဘုံဘုံရတဲ့ဓမ္မကြီးကလည်းတွေးနေနဲ့တွေးရင်ခုပြောတာတွေးခန္ဓာကိုယ်ရပေါ်လာပြီသစ္စာဘုရားတွေးရှင်းပြီနော်ဘာသစ္စာပါလဲဘာသစ္စာပါလဲတွေးတယ်တွေးတယ်မဂ္ဂသစ္စာပေါ်ပြီရှင်းကြတယ်ဒါကြောင့်ဘုရားသခင်ကိုရမကြီးကငါမေရဖို့မှန်ပင်မေးလာတယ်ဘာမှမမှန်ပါနဲ့။ဘယ်ကောင်လေး။ဘာသက်မှားလဲ။ညလုံးကမှမပြန်ရဲ။ဘယ်တော့ရမှာလဲ။ဒီနေ့ဘာပြန်မလဲတော့ခင်ဗျာ။ညလုံးကမှမပြန်ပေးမယ်တဲ့။ဒါဖြင့်တရားခင်ကိုရမကြီးကသင်ရပါတယ်ဆိုတော့ငါကဖွင့်နေတဲ့အဖွင့်တွေကဖြင့်ဘယ်ကောင်လေး။ပရိစ္ဆေသမုပ္ပါဆက်ကြောင်း။မှန်ပါမစွမ်းနိုင်ဘူး။ဒုက္ခရောက်ကြံကြည့်ပဲဆိုရင်။မှန်ပါဘူး။မှန်တယ်လို့ပဲဆုံးမစေချရမယ်။ပေါ်ကြ။မှန်ပါဘူး။ဒါရင်ယနေ့ဘုရားရှင်ကိုယ်မကြီးမျက်လုံးဖွင့်ဖို့နားထောင်ဖို့ဟုတ်လား။မှန်ပါဘူး။ရှင်ဘုံချက်ဖို့၊ကားဘုံတော့ဖို့၊ရားဘုံညံဖို့၊ကြံဘုံစီဘုံကိုအကုန်သင်ပေး။မှန်ပါဘူး။ဒီနေ့တရားကနော်။ဘယ်ငယ်ရမလဲ။ဉာဏ်ဘုံမှာငဲ့တယ်မနားထောင်မှာငဲ့တယ်မယ်ဆိုတဲ့ကမောင်မြငကွာတွေပြင်းကြံလို့ပဲဆိုတဲ့ဥစ္စာအမားတွေမို့ပဲဆိုတဲ့ဥစ္စာကသိစရာလူသေးတယ်အမားသက်သက်လုံးနေကြတယ်ပြန်ပေးစမ်းတော့မကြီးပဲလို့အမားသက်သက်လုံးနေလို့ပြန်နေတယ်ဆိုတာကိုသိကြပါလားအဲဒါဖြင့်ဒီလိုလုပ်ကြပါစေဉာဏ်ရတဲ့ဘုရားခင်ကိုယ်တော်မြတ်ဝါပင်ရှင်ဝါပင်နေရှိတယ်သင်္ခါရတိုင်းပြည်မှာရှင်ဝါပင်ရှိတယ်တော်တယ်မှာဘုရားခင်ကိုယ်တော်မြတ်ကြီးတစ်ခန်းသုံးသင်္ခါရတိုင်းမှာရှင်ဝါပင်နေရှိတယ်ညမှာဘုရားခင်ကိုယ်တော်မြတ်ကြီးကတစ်ခန်းသုံးတစ်ခန်းသုံးတယ်ဘုရားတစ်ခန်းသုံးတယ်ဆိုတော့ဘုရားရာဒီပညာရှိဉာဏ်ပညာရှိတွေဝိုင်းလာကြတာပေါ့ဝိုင်းပြီးဒီကရလာကြလာကြတဲ့အချိန်မှာဘာယတိဝိယဆိုတဲ့တက်ဘုရားကြီးရဲ့တပိဥတ္တရလူလံဆိုတာကပါတာဒီလူသူရဲ့ဘာယတိဝိယတက်ဘုရားကြီးရဲ့တပိဥတ္တရလူလံဆိုတာကပါလာတယ်နော်ဥတ္တရလူလံဆိုတာပါလာတယ်ပါလာတော့ဒီကြားပေါ်တယ်ဘယ်ရတာလဲစာမဲလိုက်เออဥဒ္ဒရာလူလံမင်းတက်ကပ္ပဆရာကြီးပါရတုဝိယဆရာကြီးကအင်္ဂရေကိုဘယ်လိုစောင့်ရှောက်ရမလဲတို့ဘယ်လိုပွားများရမလဲတို့မင်းတို့ဟောသရုံအဲ့ဒါလေးမဆရာကြီးဟောပုံလေးပြောစမ်းပါဘုရားပဲကောင်းပြီလေဆရာရညလုံးရှိရင်ပိတ်ထားရမယ်ဓမ္မသာလည်းနောက်တော့ပြည့်စုံမှုပါပြ။နော်။ဉာဏ်ရှိရင်မဖွင့်နဲ့ပေါ့လေ။နားရှိရင်မထောင်နဲ့။၎င်းရှိရင်ပိတ်ထား။ဒါဘောလည်းပိတ်ထား။ကိုယ်စရာကိုဘုတ်တွေလည်းပိတ်ထား။ဟာတဲ့မင်းပါဠိဝိယဆရာကြီးကမင်းသင်ထားတာအပြင်ကွာ။ဒီလိုပြန်ကွာတဲ့။ဝန်ငါကောင်းလာတဲ့ပုဂ္ဂိုလ်များနိဗ္ဗာန်ရောက်ကုန်မှာပဲဆိုပရိစ္ဆေသမုပ္ပါပြတ်တယ်။ဝန်ငါနာပန်းလာတဲ့ပုဂ္ဂိုလ်များလည်းပရိစ္ဆေသမုပ္ပါပြတ်တော့ကြောင်းနိဗ္ဗာန်ရောက်မှာပဲ။ဆိုတော့ဘုရားမရင်းဖြစ်ရင်မကြည့်နိုင်ဆိုတော့နားရှိရင်မထောင်နဲ့ဆိုတော့ဘုရားကဒါလည်းပြောမှရှိ။သဘောပါကြ။အဲဒီလိုဖြစ်နေတော့ဒီဥဒ္ဒရာလူလင်ကပြန်ပြီးကြတော့ဘာမှမပြောတော့မဆိုရဘူး။ဟုတ်ကားပဲ။ဆိုချင်ရင်မေလုံးပိတ်တာနားပိတ်တာလို့ဆိုတော့မှားနေပါပေါ့လား။
ဒီဘက်ကနေပြီးကလည်းကနာဥပါဒံကံနေလာသေးရဲ့မလာတော့ဇာတိဇရမရဏပဲနေ
ဒါပြန်ဒီနေရာလေးပေါ်လာမှသင်္ကြန်တရားပြိဿသမုပ္ပါဒတရားဩဝါဒိကယုံဉာဏ်တဲ့တရားလေးကိုမျက်နှာရှုပြနော်အဲ့ဒါသာသနာပေသံပါနေတော့ဘုရားကဟောတာသာသနာပေသံပါနေတော့ခင်ဗျားတို့ကလည်းမျက်နှာလိုခြင်းနဲ့ဝန်တာလုံးလေးကိုဖြစ်ဖြစ်မျက်နှာရှုနော်မျက်နှာဝန်တာလေးကို ညာရှုလိုက်ပါဆိုတော့တင်္ဂရာတရားဝိသမုပ္ပါဒတရားလေးသိပြီပြတ်သွားတာပဲလို့ခင်ဗျားတို့သင်ထားတဲ့ညာရှုလာတယ်ရှုလိုက်ကြရတော့နောက်ကသူလိုဝန်တာတာဝန်တာတဲ့နောက်ကမှတ်လိုက်တာမလာဘူးလားလာတယ်ဝန်တာတဲ့စိတ်ကသူရှေ့ကိုပြိဿမုပ္ပါအပင်းနိုင်သေးသလားမပင်းနိုင်နော်ဝန်တာကတော့ငါသာနေပြီခင်ဗျာဒါကဥပါရံကံနေလိုက်သေးရမလိုက်ဘူးခင်ဗျာတောင်းတာသာဖြစ်ဖြစ် ဖြစ်ပြဆိုတော့နောက်တော့မတ်လိုက်မလားဘူးလားမတ်လာတယ်ကနာဥပါရံကံနေပဲနဲ့ဆုတ်ပါဆုတ်တဲ့ဇာတိဇာမရဏတွေမချုပ်ဘူးလားအဲဒါဝန်တော်တဲ့စိတ်ကလေးတွေဖြစ်တဲ့ချုပ်ပါဒါမျိုးဖုံးမပြိုက်ဖုံးတော့ဝန်တိုင်ကိုဖြစ်ဖြစ်နော်ဒါကဝင်နာမလားဘူးလားမလာပါဘူးအဲဒါလေးလာလို့ရှိရင်သူလည်းသင်္ကြန်တရားပြိဿသမုပ္ပါဒတရားယုံရင်တရားလေးပဲနာနာဖြစ်ဖြစ်ချုပ်ပြ ဒီလိုဆိုတော့ငရုံးဖွင့်ခြင်းကြောင့်ပဲပြိဿသမုပ္ပါဒ်ပြတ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 ်
အန္တရာယ်ဖြစ်တဲ့ဒါတွေကအပြည့်လိုလိုပဲပေါ်လိုလိုပဲဆိုထင်လို့ရှိရင်လည်းမဆုံးဖြတ်နိုင်တာတွေကမောဟအဲ့ဒီမောဟတွေဘာလို့ပြရဖြစ်ဖြစ်ဖြစ်ပဲသူဒီကုမပေါ်လာတဲ့တရားတွေပရိစ္ဆေသမုပ္ပါဒတရားတွေယုံရင်းတဲ့တရားတွေသင်္ကရတရားတွေဒါတော့ဘုန်းကြီးပြရတော့ပေါ်တယ်အဲ့ဒီဘုန်းကြီးကဘုန်းကြီးကတခုတည်းနဲ့ရှင်းလိုက်တဲ့အခါကျတော့ငါတို့သူပေါ်လာတာဖြစ်ဖြစ်ဖြစ်လိုက်ပြီးသားပြန်လာသူပေါ်လာတော့ဘာလို့ပေါ့ဒါဖြင့်လောဘလာတယ်ဖြစ်ဖြစ်ဝမ်းသာတယ်လာတယ်ဖြစ်ဖြစ်ရှိမင်းဒေါသလာတယ်ဉာဏ်လိုက်လို့လေဉာဏ်လိုက်ဘာမှမသိဘူးနှစ်ဖက်ဖြစ်နေပြန်ရင်နှစ်ဖက်ဖြစ်တဲ့စိတ်ကလေးကိုဘာလို့วะဓမ္မဝဖြစ်ဖြစ်ရှိတာပဲသဘောကျအဲ့တော့လောဘရှိတဲ့ပရိစ္ဆေမှုကအလည်းကပြတ်ဒေါသရှိတဲ့အဆုံးကပြတ်မောဟရှိတဲ့အစကပြတ်ပြတ်ဘူးလားဒါပြတ်တာမင်းသိခင်ရတဲ့ပရိစ္ဆေသမုပ္ပါဒ်ဒုံမင်းပြအောင်ဖြတ်နိုင်တဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်တော့ပါဒီလိုဆိုတော့သတိဓမ္မနာအပင်လေးပါသွားသေးရမသွားတဲ့ပြင်မေတ္တာရနေတယ်ဆိုတဲ့လေးပဲကောမရှိအောင်လားအဲ့ဒါမဲရလို့ရှိရင်ဒီမေတ္တာဒီလောကမှာဖြစ်လို့ရှိရင်သုတိထောက်ပါပဲလောကတရားမှာဖြစ်လို့ရှိရင်နိဗ္ဗာန်ထောက်ပါပဲအကျိုးကပါသေးရရှင်းကြဒါပြန်ဘလုံးဖန်တာပလားဟဲ့ဖန်တာလားလဲဘာလို့မလဲဖန်နေလို့စိတ်ချမ်းသာလားလဲဖန်နေလို့ဗန်းရရှိတဲ့မောလားမလဲဖြည်းဖြည်းလိုက်လို့ရှင်းရှင်းတာမျိုးလုံးဖွက်မှနိဗ္ဗာန်ရောက်မယ်ဗာလိရဲ့ကျေတော့မျိုးလုံးပိတ်ခါမှနိဗ္ဗာန်ရောက်တယ်ဘောနေဘူးလားသဘောပါလားအဲနိုင်ရှိပြီနေ့ဆိုကြောင်းမှုအာ